မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2021ခုနှစ်ကထွက်ရှိထားခဲ့တဲ့တွေးဆုပ်ဖုတ်ကောင်စကားတကားကိုတင်ဆက်ပေးသွားရှင်ပါတယ်မာရီယာဆိုတဲ့အမျိုးသမီးငယ်လေးတစ်ယောက်ကအဝတ်လျှော်ဆိုင်ဒီဇိုင်းထဲမှာထိုင်နေစဉ်သူမရဲ့ချစ်သူဂျေကသူမကိုကြိုးဖို့အတွက်ရောက်ရှိလာခဲ့ပါတယ်သူတို့ရဲ့ကားမောင်းလာကြစင်မှာဆိုတော့နောက်ထပ်ကားတစ်စီးကအချိန်နဲ့တက်လာခဲ့ပြီးမီးပွိုင်းနီနေတဲ့အချိန်သူတို့ရဲ့ဘေးမှာလာရက်ခဲ့ပါတယ်မီးပွိုင်းစိမ့်သွားခဲ့ပြီးသူတို့ကလည်းမောင်းထွက်သွားကြပါတယ်သူတို့ဟာကိုရောင်တစ်ခုရဲ့အပြင်ဖက်မှာရက်လိုက်ကြပြီးတော့ဂျေဟာတနတ်ကိုချိန်လဲအထဲကိုရှောက်သွားခဲ့ပါတယ်အပြင်ဖက်ကနေအော်တန်တန်ကိုကြားလိုက်ရပြီးဂျေကလည်းပြေးထွက်လာကကားတစ်ခါကပွင့်နေလျက်မာရီယာကလည်းပြောင်းနေခဲ့ပါတယ်မာရီယာဘာရီများဖြစ်သွားခဲ့တာလေဒီအကြောင်းအရာတွေကိုသိရှိဖို့အတွက်ဒီစကားကိုကျွန်တော်တို့ကြည့်ကြည့်အောင်ပါစကားအစမှာဆိုတော့ကျွန်တော်တို့အနေနဲ့စာတင်ခန်းတစ်ခန်းကိုတွေ့နေရမှာဖြစ်ပြီးပါမောက်ခကစာတင်ချိန်အတွင်းအိပ်ပျော်နေတဲ့ဘန်နီပါရက်ဆိုတဲ့ကောင်လေးတစ်ယောက်ကိုကြည့်နေခဲ့ပါတယ်စာတင်ခန်းအထက်မှာဘန်နီအနောက်ကတက်နဲ့ဘရစ်တနီတို့စုံတွဲဟာပါမောက်ခသူ့ကိုနိုးလိုက်တာကြောင့်ရဲနေကြပါတယ်အဲဒီနောက်ဘန်နီကလူတွားစင်းကြအပေါ်မှာစကိတ်ကိုစီးလာပါတယ်။သူဟာစာကြည့်လိုက်တစ်ခုကိုဝင်ပြီးနောက်တငယ်ချင်းတစ်ယောက်နဲ့တွေ့ဖို့စကိတ်ဆက်စီးလာကအဲ့ဒီအနောက်မှာအိမ်ကိုပြန်လာခဲ့ပါတယ်။ဘန်နီကသူ့ရဲ့အခန်းထဲမှာတချင်းတစ်ပုတ်ကိုရေးဆက်နေတဲ့စကားပြောတန်အကျယ်ကြီးကိုကြားလိုက်ရပါတယ်။သူကလည်းတွားကြည့်လိုက်ပြီးတော့သူ့ရဲ့အကိုကြီးဖုန်းပြောနေတာကိုတွေ့လိုက်ရပါတယ်။ဂျီကဘယ်သူကားကိုမောင်းပြရမလဲမသိပေမဲ့သူ့မှာတခြား Q site ဆရာတွေရှိနေတာကြောင့်ဒီညအတွက်ဘိုကင်ကိုဖျက်သိမ်းရမယ်လို့ဘန်နီကိုပြောပါတယ်။ဘန်နီကကားကိုယူပြီးတော့ဘိုကင်လှုပ်ထားတာကိုတွားမောင်းပေးမယ်လို့ပြောပါတယ်။ဂျေကတွန့်နေပေမဲ့ဘန်နီကိုအခွင့်အရေးပေးလိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာဘန်နီကိုကိုပိုင်ကားဓမ္မလိုင်စင်မရှိတာကြောင့်ညခင်းအတွက်ဂျေအဖြစ်ဟန်ဆောင်ရမယ်လို့ပြောပါတယ်။ဂျေကရီမူးနဲ့ကားကိုလော့ဖွင့်ပြီးတော့ဆက်နိုးတာတပြိုင်နက်တည်းလုံနိုင်တယ်လို့ဘန်နီကိုပြပါတယ်။ဘန်နီကလည်းအမဲအောင် FUE ကားအလှလေးနဲ့မောင်းထွက်သွားခဲ့ပါတယ်။ညရောက်တဲ့အခါမှာတော့ဘန်နီဟာလူကုန်ထန်ရက်ကွက်တစ်ခုကအင်ကြီးတစ်လုံးကိုရောက်လာခဲ့ပါတယ်။ဗလေယာဆိုရဲ့ချစ်ဖို့ကောင်းတဲ့ကောင်မလေးတယောက်အင်ကြီးအထဲကနေထွက်လာခဲ့ပြီးခဏကြာပြီးနောက်ဆိုဝင်းလိုတီထားတဲ့မစ်စစ်မိုရူထွက်လာကကားပေါ်ကိုတက်ပါတယ်။သူမကဘန်နီကိုဒီညအတွက်သူတို့တွားဖို့လိုရတဲ့နေရာတွေအားလုံးရဲ့စင်းကိုပေးပါတယ်။ပထမဆုံးနေရာကိုသူတို့ရောက်လာပြီးတော့နန်းတော်ကြီးလိုခမ်းထားတဲ့အင်ကြီးတိန်ကပါတီပွဲတစ်ခုပဲဖြစ်ပါတယ်။ဗလေယာနဲ့ဆိုဝီတို့ဝင်သွားတဲ့အခါမှာတော့အမျိုးသမီးတစ်ယောက်ကသူတို့ကိုအထဲဝင်ခွင့်ပြုဖို့အနီရောင်အဝိုင်းပြားလေးတစ်ခုကို UV အလင်းတက်နဲ့စကန်ဖတ်ပါတယ်။အဲ့ဒီနောက်တိတ်ဆိတ်တဲ့လမ်းအပေါ်ကလူတွားလမ်းအပေါ်မှာရက်လျက်နယံပကြီးကိုကြည့်နေတဲ့ဂျေကိုတွေ့ရပြီးသူ့ရဲ့တငယ်ချင်းအန်ဒရီကကားနှစ်စီးနဲ့ရောက်လာပါတယ်ဗစ်တာဆိုတဲ့အမျိုးသားကဂျေရဲ့ချစ်သူမရီယာကိုခေါ်သွားတာကြောင့်သူတို့နှစ်ယောက်ကအဲ့ဒီလူကိုတတ်ဖို့အကြောင်းပြောနေကြပါတယ်အဲ့ဒီနောက်ကားသုံးစီးမောင်းထွက်ကြပါတယ်အဲ့ဒီအချိန်မှာဘန်နီကပါတီပွဲအပြင်ဖက်ကားထဲမှာစောင့်နေခဲ့ပါတယ်သူဟာကားတွေကဆင်းလိုက်ပြီးတော့လမ်းအပေါ်မှာအနီရောင်အဝိုင်းပြားလေးတစ်ခုကိုတွေ့လိုက်ရပါတယ်အဲ့ဒီအချိန်မှာပဲဗလေယာနဲ့ဆိုဝီတို့ကထွက်လာကြပြီးသူတို့ရဲ့နောက်ထပ်ပန်းတိုင်ကိုတွားဖို့အစင်သစ်ဖြစ်နေကြပါတယ်သူတွေကဆန်းဆက်ဘိုးလေမာကဟိုတယ်တစ်ခုရဲ့မြောက်ကားပါကင်ကိုရောက်လာကြပါတယ်ဘန်နီယာကားထဲမှာစောင့်နေရပါတယ်။ဆိုဝီရဲ့ဖုန်းမှာဆိုတော့ဗီတာစီကမက်ဆေ့တစ်စောင်ဝင်လာတာကိုတူတွေ့လိုက်ရပါတယ်။မက်ဆေ့ကတော့ဂျေအကြောင်းပဲဖြစ်ပါတယ်။ဘန်နီကစိတ်ပူသွားတာကြောင့်ဂျေကိုဖုန်းဆက်ပြီးမက်ဆေ့ချန်ခဲ့ပါတယ်။သူကဆိုဝီရဲ့အိတ်ကိုဖွင့်ကြည့်လိုက်ပြီးပိုက်ဆံတွေအများကြီးကိုတွေးလိုက်ရပြီးတော့တချို့ပိုက်ဆံတွေအပေါ်မှာတွေးတွေပေးနေခဲ့ပါတယ်။အခုသူ့မျက်နှာအပေါ်မှာတွေးဆက်တစ်ဆက်ပေးနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲရဲကားတစ်စီးကမြောက်ထပ်ထဲဝင်လာခဲ့ပြီးရဲအရာရှိအန်ဒါဆန်ဆိုရဲတယောက်ကဓမီတလက်နဲ့ဆင်းလာပါတယ်။သူကကားတချို့ကိုစတင်စစ်ဆေးပါတယ်။ဘန်နီကအထိတ်တလန့်ဖြစ်ပြီးတော့ကားထဲကနေထွက်ကတခြားကားရဲ့အနောက်မှာပုံနေလိုက်ပါတယ်။ရဲကဘန်နီတကားစီပြေးသွားတာကိုမြင်လိုက်ပါတယ်။ဘန်နီကလည်းအပေါ်ထက်ကိုတက်သွားပြီးတော့အဲဂျိုကောင်တာကိုတွေးခဲ့ပါတယ်။အဲဂျိုဝန်ထမ်းကဘန်နီဒီမှာရှိမနေတင်ဘူးလို့ဆွေးနေခဲ့ပါတယ်။ဒါပေမဲ့ဘန်နီကင်ထားတဲ့အနီရောင်အဝိုင်းကိုမြင်တဲ့အခါမှာတော့သူမကသူ့ကိုတောင်းပန်ပြီးဘလေယာနဲ့ဆိုဝီတို့ကိုတွေ့ဖို့ဓာတ်လီကားနဲ့အပေါ်ကိုခေါ်သွားပေးပါတယ်။ဘန်နီကလည်းဓာတ်လီကားထဲကနေထွက်လာခဲ့ပြီးရှောက်လန်းအစုံကိုရောက်တဲ့အခါမှာတော့တကားကိုဖွင့်လိုက်ပါတယ်။အထဲမှာဆိုတော့ဘလေယာနဲ့ဆိုဝီတို့ကဒန်နီရယ်နဲ့မက်လို့ခေါ်တဲ့အမျိုးသားနှစ်ယောက်ကိုစီးစော့လို့အိတ်စင်တွေအပေါ်မှာကြိုးတိုင်းလျက်တွေးဆုပ်နေကြတာကိုတွေ့ရပြီးသူမတို့နှစ်ယောက်ကတွေးဆုပ်ဖုတ်ကောင်တွေဖြစ်နေကြပါတယ်။ဇွန်ဘီကဘန်နီစီကိုပြေးလာပြီးတော့နေရာနဲ့ကတ်ထားပါတယ်။သူကကြောက်နေပြီးတော့တကယ်တော့သူဟာကြေမဟုတ်ပါဘူး။ကြေရဲ့ညီဘန်နီပါလို့သူမကိုပြောလိုက်ပါတယ်။ဒန်နွယ်ကအစင်ပြေရဲ့လားလို့မက်ကိုမေးပေမဲ့မက်ကတော့အတက်မရှိတော့ပါဘူးဒန်နွယ်ကစီးမြင့်တွေရှိပြီးသူနဲ့မက်တို့ဘေးကင်းရမယ်လို့ဆိုဝီကိုပြောပါတယ်ဒါပေမဲ့သူမကတော့ဘယ်စီးမြင့်မှမရှိတော့ပါဘူးလို့သူ့ကိုပြောပါတယ်ဆိုဝီကသူ့ရဲ့သွေးကိုပြီးအောင်ဆက်ဆုပ်ခဲ့ပြီးတော့ဘန်နီကခိုးထွက်လာကဓာတ်လီကားစီကိုပြေးပါတယ်သူမြောက်ထက်ထဲပြန်ရောက်တဲ့အခါမှာတော့ရဲကသူ့ကိုမေးမြန်းစစ်ဆေးခဲ့ပါတယ်ဘန်နီကအပေါ်ထပ်မှသူမြင်ခဲ့တာကိုပြောပြတဲ့အခါမှာတော့ရဲကသူ့ကိုလက်ထိတ်ခတ်ခဲ့ပါတယ်ရဲဟာတွေးဆုပ်ဖုတ်ကောင်တွေအကြောင်းသိနေတဲ့ပုံပေါ်ပါတယ်ဗလေယာနဲ့ဆိုဝီတို့ကားကိုတောင်ထဲပြန်ဆင်းလာကြပြီးဆိုဝီကဘန်နီကိုလွတ်ပေးဖို့ရဲကိုချိန်ချပါတယ်သူမကဘန်နီကိုကားလဲဖို့ပြောပြီးတော့သူ့ရဲ့ဖုန်းကိုယူကခြေထောက်နဲ့တက်နှင်းဖြက်စီးပစ်လိုက်ပါတယ်
အဲ့ဒီနောက်ကျွန်တော်တို့ကဗစ်တာရဲ့အိမ်ကိုတွေ့နေရပြီးသူကဘုံပိုင်ခေါင်းကနေတွေးကိုခွက်နဲ့ခံနေရပါတယ်အောက်ထပ်အထဲမှာမန်အလုံးအင်ငယ်တွေထဲထည့်ထားတဲ့လူတချို့ရှိနေပြီးသူတို့ရဲ့တွေးကိုငှက်ယူနေခဲ့ပါတယ်အဲ့ဒီနောက်သူ့ရဲ့မာစီယာတီအပေါ်တက်ပြီးတော့ထွက်သွားပါတယ်ဂျင်းနဲ့ကောင်မလေးကမီးပွိုင်မိနေပြီးတော့ကားကိုရက်နေခဲ့ပါတယ်ကောင်မလေးတွေကနောက်ကောင်အထဲမှာရီမောနေကြပြီးဂျေကကားတကားကိုဖွင့်ကာထွက်ပြေးဖို့လုပ်ပါတယ်သူလမ်းအပေါ်ပြုတ်ကျလာတဲ့အခါမှာတော့ဆိုဗီကသူ့အရှိတဲမှာရက်နေခဲ့ပါတယ်သူမကကားပေါ်ပြန်တက်ဖို့သူ့ကိုအမိန်ပေးပါတယ်ဗီတာကသူ့ရဲ့တွေးဆုပ်ဖို့ကောင်အကြီးအကဲနှစ်ယောက်ဖြစ်တဲ့ Grip နဲ့ Eva တို့အိမ်ကိုရောက်လာခဲ့ပါတယ်သူကသူ့ဘာသာသူတောက်เสียကိုငဲလိုက်ပါတယ် Grip နဲ့ Eva တို့နှစ်ယောက်လုံးကလူတောင်းရည်နဲ့တွေးဆုပ်ဖို့ကောင်တွေအကြားအမှန်တရားကိုချိုးဖောက်တဲ့သူ့ရဲ့အပြုအမူကိုသဘောမကျပါဘူးသူတို့ကဗီတာကိုတတ်ဖို့ရွေကြပေမဲ့သူကသူတို့အပေါ်ပြန်ထောက်ခဲ့ပါတယ်ဘန်နီကအချိန်မရွေးဝယ်ယူနိုင်တဲ့စတိုးဆိုင်ဒီဇိုင်းရဲ့အပြင်ဖက်မှာကားကိုရက်ပြီးတော့ဆိုဝီကကားပေါ်ကနေဆင်းသွားတဲ့အချိန်ဘလေယာနဲ့စကားပြောခဲ့ပါတယ်ဘလေယာကဘန်နီကိုအကြောင်းဆုံးရှင်းပြဖို့ကြိုးစားပါတယ်ဂျီကတွေးဆိုးဖို့ကောင်းတဲ့အကြောင်းအားလုံးကိုတိထားပြီးဘယ်လိုမျိုးတိုက်ရမလဲဆိုတော့ကိုပါတိထားပုံပေါ်ပါတယ်အဲ့ဒီနောက်သူမကဘန်နီနဲ့ဆေးလိပ်များတောက်ခဲ့ပါတယ်ဆိုဝီကအပြင်ဖက်မှာဘေတာနဲ့ဖုန်းပြောနေပါတယ်သူမကဂျီဟာသူတို့နဲ့အတူရှိမနေပဲနဲ့သူ့ရဲ့ညီဖြစ်သူဘန်နီပဲရှိနေတယ်လို့ပြောပြပါတယ်ဗေတာကဘန်နီကိုအာမခံအဖြစ်အသုံးပြုနိုင်တယ်လို့ပြောပါတယ်အခုဂျီနဲ့အဖွဲ့ကတွေးချိုးဖို့ကအကြီးအကဲတယောက်ဖြစ်တဲ့ဂျီအိုရဲ့အိမ်ကိုရောက်လာကြပါတယ်သူတို့ကဗီတာဘယ်မှာရှိတယ်လဲလို့ဂျီအိုကိုမေးပေမဲ့ဂျီအိုကဘလေယာနဲ့ဆိုဝီတို့ဒီရောက်လာခဲ့ပြီးသူ့ကိုတက်ခဲ့ကတီအောင်ထားခဲ့တယ်လို့ပြောပါတယ်သူကအကြီးအကဲ9ယောက်လုံးကိုရှင်းထုတ်ပြီးတော့ပိုင်နက်ကိုစိုးမိုးချင်နေတဲ့ဗီတာရဲ့အစီအစဉ်ကိုမျှဝေခဲ့ပါတယ်အဲ့ဒီနောက်ဂျီအိုကသူ့သွေးလိုအပ်တယ်လို့ပြောပြပါတယ်သူကဂျေစီကိုပြစ်ထိုးလာတာကြောင့်သူတို့ကသူ့ကိုတနတ်နဲ့ပြစ်လိုက်ကြပါတယ်စတိုးဆိုင်မှာဆိုတော့ဘန်နီကဆလက်ရှိတစ်ခွက်ထည့်နေခဲ့ပါတယ်ဆိုဝီကသူနဲ့စကားပြောပြီးတော့သူ့ပလေယာကိုတဘောချနေတယ်ဆိုတာသိသွားခဲ့ပါတယ်အဲ့ဒီနောက်သူတို့ကဆိုင်ထဲကနေထွက်လာပြီးတော့နောက်ထပ်ခရီးစဉ်တစ်ခုဖြစ်တဲ့ Three King Night Club ကိုဦးတည်လာကြပါတယ်ဘလေယာနဲ့ဆိုဝီတို့ကကလပ်ဝင်ပေါက်ကိုရှောက်သွားခဲ့ပြီးတကားဆောင်ကသူတို့ကိုခွင့်ပြုလိုက်ပါတယ်တက်နဲ့ဘရက်တနီတို့ကလည်းအထဲကိုဝင်ရဖို့တန်းစီနေကြကဘန်နီကိုလောင်နေကြပါတယ်ဘလေယာကသူတို့ရဲ့အရှိမဘန်နီကိုနမ်းလိုက်ပြီးတော့တက်နဲ့ဘလက်တနီတို့ကိုလူတန်းအနောက်ထဲပို့လိုက်ဖို့တကားဆောင်ကိုပြောလိုက်ပါတယ်ကလပ်ရဲ့အနောက်ကလမ်းကြားထဲမှာဆိုတော့ဂျီနဲ့သူ့ရဲ့အဖွဲ့ကသူတို့ကိုအထဲဝင်ခွင့်ပေးဖို့လုံချွေးအဆောင်တယောက်ကိုပိုက်ဆံပေးလိုက်ပါတယ်ကလပ်အထဲမှာဘန်နီနဲ့ကောင်မလေးနှစ်ယောက်ကတီးတန့်ဘားတစ်ခုထဲကိုဝင်ပြီးတော့ဘေလူကိုရှာဖွေကြပေမဲ့ကေလတ်ဆိုတဲ့တခြားအမျိုးသားတယောက်ကပဲအဲ့ဒီအထဲမှာရှိနေခဲ့ပါတယ်သူကဘေလူမရှိဘူးလို့သူတို့ကိုပြောပါတယ်ဘန်နီယာကြက်တီတင်းနေစေဖြစ်ကမျက်နှာကျက်အပေါ်ကမီးရအလားတွေကိုကြည့်နေခဲ့ပါတယ်ဒါပေမဲ့သူတို့တွေကထောင်လျှောက်မိတယ်လို့ဖြစ်နေခဲ့ပါတယ်ကီလက်ကဆိုဝီကိုဒူးလေးတစ်လက်နဲ့ချိန်ထားခဲ့ပြီးညစစ်တယ်လို့နာမည်ရတဲ့နောက်ထပ်အမျိုးသား3ယောက်ကလည်းဒူးလေးတစ်လက်စီနဲ့ရှောက်လာပါတယ်ကီလက်ကကောင်မလေးတွေကိုတတ်ဖို့သူတို့ကိုပြောတဲ့အခါမှာဘန်နီကလည်းရှမ်ပိန်ပလင်းနဲ့သူတို့ရဲ့ခေါင်းကိုရိုက်ခွဲလိုက်ပါတယ်ကောင်မလေးတွေကလည်းညစစ်တယ်တွေကိုတိုက်ခိုက်ပြီးတော့တပ်ပစ်လိုက်ကြပါတယ်သူတို့ရဲ့နိုက်ကလပ်ထဲပြန်လျှောက်လာကြတဲ့အခါမှာတော့ဂျီကဘန်နီဟာဘလေယာဆိုဝီနဲ့အတူရှိနေတာကိုမြင်ပြီးအံ့ဩသွားပါတယ်ကလပ်အထဲကတွေးဆုပ်ဖို့ကောင်တစ်ကောင်ကဂျီကိုတားဖို့ကြိုးစားပေမဲ့ဂျီဟာသူ့ရဲ့နှလုံးကိုငွေဓာတ်တလက်နဲ့ထိုးလိုက်ပြီးအဲ့ဒီလူကလည်းမီးလောင်ပြကျသွားပါတယ်ရုတ်တရက်ကလပ်တစ်ခုလုံးထိတ်ထိတ်ပြပြဖြစ်သွားကြပါတယ်ဘန်နီနဲ့ကောင်မလေးတွေဟာကားစီကိုပြန်လာကြတဲ့အခါမှာတော့ဂျီရဲ့အဖွဲ့သားများစွာကသူတို့ကိုစတင်ပစ်ခတ်ကြပါတယ်သူတို့ကကားအထဲကိုအမြန်ဝင်ကြပြီးဘန်နီရဲ့အိမ်ကိုမောင်းသွားကြပါတယ်လမ်းပေါ်တနေရာမှာဆိုတော့ဂျီနဲ့အန်ဒရီတို့ကိုရဲအရာရှိအန်ဒါဆန်ကကားတားစစ်ဆေးခဲ့ပါတယ်သူကဗီတာကိုရိုဆိုပြူရိုစားတောက်ဆိုင်မှာတွားတွေ့ဖို့ဂျီကိုပြောပါတယ်ဘန်နီရဲ့အိမ်ကိုမဝင်ကြခင်သူကသူ့အဖွားရှိမှအင်ဒရီရဲ့ရနေကြဖို့ကောင်မလေးတွေကိုပြောပါတယ်အင်းအထဲကိုရောက်တဲ့အခါမှာတော့အဖွားကသူတို့ကိုကျူးကျော်ဝင်ရောက်သူရေးလို့ထင်ပြီးဘေ့စ်ဘောရိုက်တန်တလက်ကိုလွှဲရန်ကထွက်လာပါတယ်။သူမကဘန်နီမိမလာလေးနှစ်ယောက်ကိုအိမ်ခေါ်လာတာတွေ့ရတဲ့အတွက်အတော်ကလေးကိုအံ့ဩနေခဲ့ပါတယ်။ဆိုဝီကပီတာနဲ့ဖုန်းဆက်လိုက်ပြီး3 King Night Club မှာဖြစ်ခဲ့တာတွေကိုပြောပြနေပါတယ်။ဗီတာကသူတို့ရဲ့အနေနဲ့ရော့ကိုကိုဆက်ပြီးကျူဆိုင်နေသေးတယ်လို့ပြောပါတယ်။ဘန်နီရဲ့အခန်းထဲမှာဘလေယာကသူထုတ်ထားတဲ့တခြင်းကိုနားထောင်ပြီးတကယ်ကိုသဘောကျနေပါတယ်။အဲဒီနောက်မှာဆိုတော့ဘန်နီနဲ့ကောင်မလေးတွေဟာ SUV နဲ့သူ့အိမ်ကနေပြန်ကြပါတယ်။ရိုဆိုဘီရိုစားတောက်ဆိုင်အပြင်ဖက်မှာကားရက်ထားပြီးဂျီကသူတကုဖြစ်သွားခဲ့ရင်ဘန်နီကိုစောင့်ရှောက်ပေးဖို့အန်ဒရီကိုပြောနေခဲ့ပါတယ်။အဲဒီနောက်လမ်းဖြတ်ကူးပြီးစားတောက်ဆိုင်အထက်ကိုဝင်လာပါတယ်။ဗီတာဟာအသားသုံးကင်ကိုစားနေခဲ့ပါတယ်။ဗီတာကဂျီကိုသူကရှင်းထုတ်ခံရဖို့နောက်ဆုံးကြံတဲ့လူပဲလို့ပြောပေမဲ့ဂျီကအမြန်ပဲဗီတာရဲ့ခေါင်းကိုတနက်နဲ့ပြစ်လိုက်ပါတယ်။ဂျီသူ့ကိုဓာတ်နဲ့မထိုးနိုင်ခင်ဂျီရဲ့လက်ကိုတူဖမ်းကင်လိုက်ပါတယ်။ဗီတာရဲ့ခေါင်းကအပေါက်ဟာတပြေးပြေးနဲ့ပြန်ပိတ်လာခဲ့ပြီးဂျီကိုတကယ်တော့သူစားနေတာကမာရီယာပဲလို့ပြောကအသားကင်တချို့ကျွေးပါတယ်။ဘန်နီနဲ့ကောင်မလေးတွေကရော့ကိုရိုရှိရဲ့နေရာကိုရောက်လာကြပါတယ်။ရော့ကိုကဆိုဝီနဲ့စကားပြောနေပြီးတော့ဘန်နီနဲ့ဘလေယာတို့ကအပြင်ဖက်ရေကန်ဘေးမှာထိုင်ကစကားပြောကြပါတယ်။
ရိုကိုကဘလေယာနဲ့ဆိုဝီတို့ဘာကြောင့်လာလေကြတယ်လဲဆိုတာကိုတန်တရားဖြစ်နေခဲ့ပါတယ်အပြင်ဖက်ဆိုပါအပေါ်မှာဆိုရင်တော့ဘလေယာနဲ့ဘန်နီတို့ကစနှမ်းကြပါတယ်ဆိုဝီကရိုကိုကိုကရိယာတစ်ခုနဲ့ထိုးဖို့စူးစမ်းလိုက်တဲ့အချိန်မှာတွေးစုပ်ဖို့ကောင်တစ်ဖွဲ့အဲ့ဒီညံကိုဝင်လာကြပါတယ်တစုံတရာအပြင်ဖက်ကိုပစ်ချခံလိုက်ရပြီးရေကန်ထဲပြုတ်ကျသွားပါတယ်ဘလေယာကဗန်နီကိုကားအဆင့်တစ်ပြင်ထားဖို့ပြောလိုက်ပြီးသူမကဆိုဝီကိုကူညီဖို့အထဲကိုပြန်ဝင်သွားပါတယ်ဗန်နီကချန်စီယိုကနေခုံကြော်ပြီးကားထဲကိုဝင်ကအဲ့ဒီအချိန်မှာပဲဘလေယာနဲ့ဆိုဝီတို့ကလည်းလမ်းတောက်ကနေပြေးထွက်လာကြပါတယ်ကားအနောက်ကနေညစစ်တဲ့အဖွဲ့ဝင်တယောက်ကမြားတဆင်းကိုပြစ်လိုက်ပြီးတော့ဆိုဝီရဲ့ရင်ဘတ်ကိုထိထွားခဲ့ပါတယ်ညစစ်တဲ့တွေထပ်ပြီးလာကြတာကြောင့်တခြားသောတွေးဆိုးဖို့ကောင်တွေကချန်စီယိုကနေခုံစင်းကညစစ်တဲ့တွေကိုတိုက်ခိုက်ကြပါတယ်ဘလေယာနဲ့ဆိုဝီတို့ဟာကားထဲကိုပြန်ဝင်နိုင်ခဲ့ကြပြီးဗန်နီကလည်းအချိန်နဲ့မောင်းပြေးခဲ့ပါတယ်သူတို့ကဗီတာရဲ့အိမ်ကိုရောက်လာကြပေမဲ့ဘလေယာကဗန်နီကိုအထဲမဝင်လာနဲ့မဟုတ်ဘူးဆိုရင်တော့တေးလိမ့်မယ်လို့ပြောပါတယ်ဘလေယာကလည်းဆိုဝီကိုအထဲအောင်ကူတွဲပေးလိုက်ပြီးတော့ဗန်နီယာအိမ်ရှိရဲ့မျက်နှာချင်းဆိုင်ကားဝင်ကားထွက်လမ်းမှာအဲ့ယူဝီကိုပြန်ထိုးလိုက်ပါတယ်သူဟာကားကိုယ်တော်ထဲကနေတဆင့်ဝင်သွားပြီးတော့လီကာအောက်ထက်ကမန်အိမ်ခန်းငယ်တစ်ခုအထဲသူ့အကိုကြီးတွေးထုတ်ခံနေရတာကိုတွေ့လိုက်ရပါတယ်ဗန်နီကမန်ကိုရိုက်ခွဲဖို့ဘေဘောရိုက်တန်ကိုမလွဲလိုက်တဲ့အချိန်မှာဗီတာကသူ့ရဲ့အနောက်ကနေဒုတ်တန်ကိုဖမ်းလိုက်ပြီးအိတ်ခန်းထဲခေါ်သွားပါတယ်ဗန်နီကကြီးကိုလွတ်ပေးမယ်ဆိုရင်တော့သူကိုယ်တိုင်နေပေးမယ်လို့ဗီတာကိုပြောပါတယ်ဗီတာကလည်းဗန်နီအနာကတ်လာတဲ့အခါမှာတော့ဗန်နီကသူ့ကိုဓာတ်နဲ့ထိုးဖို့ကြိုးစားပေမဲ့ဗီတာကအယမ်းလျင်ပြီးဓာတ်ကိုဖယ်လိုက်ခါသူ့ကိုချမ်းအပေါ်တွန်းချထားပါတယ်ဗီတာကသူ့ဗန်နီကိုကြီးကိုနေရောက်စလုံးကိုထိန်းသိမ်းထားလိုက်မယ်လို့ပြောပါတယ်ဆိုဝီကဘလေယာကိုဘာဖြစ်နေတယ်လဲလို့မေးပေမဲ့ဘလေယာကဘာမှမဖြစ်ပါဘူးလို့ဖြေလိုက်ပါတယ်ဆိုဝီကဗန်နီကိုဒူးနဲ့တိုက်လိုက်တဲ့အခါမှာဘလေယာကသူ့ကိုတယောက်တည်းထားခဲ့ပေးဖို့ပြောပါတယ်မနေ့ကဗန်နီဟာသူတို့ကိုကယ်ပေးခဲ့တာကြောင့်သူမကဗီတာနဲ့ဆိုဝီတို့ဗန်နီကိုနားကျင်အောင်မလုပ်ဖို့တားရန်ကြိုးစားခဲ့ပါတယ်ဒါပေမဲ့ဗီတာဟာဒါကိုခွင့်မစိုက်ပါဘူးဘလေယာကဆိုဝီနဲ့အတူထပ်ပြီးမရှိရှင်တော့တာကြောင့်သူမတို့နှစ်ယောက်လုံးစကားများကြပါတယ်သူတို့နှစ်ယောက်ရန်ဖြစ်ကြစဉ်ဗီတာကဆိုဝီကိုဓာတ်တလက်ပေးလိုက်ပြီးတော့ဆိုဝီကဘလေယာရဲ့ခါအနာကိုထိုးလိုက်ကတူမလဲကျသွားခဲ့ပါတယ်ဗီတာဟာတူမကိုတတ်လိုက်ဖို့ဆိုဝီကိုပြောပါတယ်ဆိုဝီကဒါဟာသူတို့ရဲ့ညဖြစ်လိမ့်မယ်လို့ယူဆထားတာလို့ပြောနေပေမဲ့ဗန်ဒီကဒီညပြီးဆုံးသွားပြီလို့ပြောက FUE ရဲ့ remote ကိုနှိပ်လိုက်ပါတယ်ကားဆက်နိုးသွားခဲ့ပြီးချင်းနှင်းပြားပေါ်သူကကြောက်တုံးတုံးတင်ထားခဲ့တာကြောင့်ကားဝင်လမ်းတစ်လျှောက်အရှိန်နဲ့ထွက်လာကအိမ်ရှိမန်တွေကိုကွဲတွားစေခဲ့ပြီးဆိုဝီကိုနေအောင်ထိတွားစေခဲ့ပါတယ်သူမကအော်ဟစ်ပြီးတော့မီးလောင်လျက်ကျန်းအပေါ်လဲကျသွားပါတယ်ဗန်နီကသူမအနာလျှောက်သွားခဲ့ပြီးဓာတ်ကိုကောက်လိုက်ပါတယ်သူလဲလိုက်တဲ့အခါမှာတော့ဂျီသူ့စီလျှောက်လာတာကိုတွေ့လိုက်ရပေမဲ့ဗီတာကဂျီရဲ့လေဘင်းစတီးကွင်းချင်းကျိုးကိုကင်လျက်အနောက်မှာရှိနေခဲ့ပါတယ်သူဟာထောင်လျှောက်တစ်ခုဖြစ်တာကြောင့်ဂျီကဗန်နီကိုထွက်ပြေးဖို့ပြောပါတယ်ဗီတာကဂျီကိုပြန်ဆွဲလိုက်တဲ့အခါမှာဗန်နီကအမောင်ရိပ်ထဲလျှောက်လာပေမဲ့ဗီတာကသူ့စီအပြေးလာပြီးလေဘင်းကိုကင်လိုက်ပါတယ်အဲ့ဒီအချိန်မှာဘလေယာဟာဗီတာအနောက်ကနေပြေးလာပြီးတော့သူ့နောက်ကျောကိုဓာတ်နဲ့ထိုးပါတယ်ဗီတာကလည်းဗန်နီကိုပြစ်ချလိုက်ပြီးတူမကိုလည်းလွှဲရိုက်ချလိုက်ပါတယ်။ရုတ်တရက်ကြီးကပြစ်ထိုးဝင်လာခဲ့ပြီးဗီတာကိုနေရာအထဲဆွဲခေါ်တော့ပါတယ်။ဗီတာကလည်းကြားပေါ်မှာမီးလောင်ကျသွားခဲ့ပါတယ်။ဘလေယာကဗန်နီစီကိုပြေးသွားပြီးနမ်းလိုက်ပါတယ်။တူမဟာသူ့ကိုဖက်ထားပြီးတော့တူမရဲ့လက်မောင်းကိုတူမဘာတာကိုက်ကဗန်နီကိုတူမရဲ့သွေးတွေဆုပ်စီခဲ့ပါတယ်။တစ်ချိန်တည်းမှာပဲသူတို့အချင်းချင်းတင်းကျပ်စွာဖက်ထားကြတာကြောင့်တူမကလည်းသူ့ရဲ့လေဘင်းကိုကိုက်လိုက်ပါတယ်။အဲ့ဒီမနေ့ခင်မှာဗန်နီကသူ့ရဲ့အိမ်ကအိယာအထဲမှာနိုးထလာခဲ့ပါတယ်။ဂျီကမော်ရီယာအတွက်အောက်မေ့ဖွယ်အမတ်တရနေရာမှာဖျောင်းတိုင်လေးတိုင်ထွန်းပေးနေတာကိုတွေ့ရပါတယ်။ဗန်နီယာသူ့ရဲ့အိတ်ခမ်းအထဲမှာသူ့ရဲ့လေဘင်းကကိုက်ရတွေကိုမန်းနဲ့ကြည့်နေခဲ့ပါတယ်။ညဘက်မှာဂျီနဲ့ဗန်နီတို့ကအမိုးလွတ်အပြင်ဘက်စားတောက်ဆိုင်နေရာမှာအတူထိုင်ရင်းနဲ့အခုအခြေအနေတွေဘယ်လိုမျိုးပြောင်းလဲတွားတယ်လဲဆိုတဲ့အကြောင်းပြောနေကြပါတယ်။ဂျီကဗန်နီကိုသူဟာဘဲကလာတယ်လဲဆိုတာကိုမမေ့ဖို့ပြောပါတယ်။ဗန်နီထွက်သွားတဲ့အချိန်မှာသူကဂျီအတွက်တစုံတရာထားခဲ့တယ်လို့ပြောသွားပါတယ်။ဂျီကစပွဲအောက်ကအိတ်ကိုကြည့်လိုက်ပြီးပိုက်ဆံအပြည့်ပါနေတာကိုတွေ့လိုက်ရပါတယ်။အဲဒီနောက်ဗန်နီကိုစားကြည့်တိုက်အထဲကျွန်တော်တို့တွေ့နေရပါတယ်။သူဟာလဲကြည့်လိုက်ပြီးတော့တက်နဲ့ဘရီတနီတို့ကိုတွေ့လိုက်ကဘရီတနီရဲ့လဲဘင်းမှာတွေးခုန်နေတန်ကိုသူကြားနေနိုင်ပါတယ်။ဒါပေမဲ့သူဟာပြင်းပြစိတ်ကိုထိန်လိုက်ပါတယ်။ဘစ်နီစားကြည့်တိုက်တဲ့ထွက်လာတဲ့အခါမှာတော့တက်နဲ့ဘရီတနီတို့သူ့အနာရှိကပ်လာပြီးအစင်ပြေရဲ့လားလို့မေးကြပါတယ်။အဲ့ဒီအချိန်မှာပဲဘရေယာကမာစီဝတီနဲ့ဖြတ်မောင်းသွားခဲ့ပြီးပြန်လဲလာခဲ့ပါတယ်။ဗန်နီယာသူ့ကိုအရန်အစင်ပြေနေတယ်လို့ဖြေလိုက်ပါတယ်။ဘလေယာကလည်းကားကိုရက်လိုက်ပြီးတော့သူကလည်းကားပေါ်တက်သွားပါတယ်။သူကတက်နဲ့ဘရီတနီတို့ကိုကားကြုံလိုက်ဖို့လိုတလားလို့မေးလိုက်ပါတယ်။ဇလန်ကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။